ဆုံးမင်္ဂလာပါခင်ဗျာ sorry ရေကြာတူတူလေးနဲ့ကျွန်တော်ဖြတ်လိုက်ရတာလူနာလာတယ်နဲ့ကျွန်တော်လည်းအလုပ်လုပ်ရင်းနဲ့ပဲဒါလုပ်တော့အင်ပြန်ရောက်ရင်ကျွန်တော်ဒါဒီကိုင်းမနေတော့ဘူးရုပ်ရှင်လေးကြီးလက်ထမင်းစားတာနဲ့ရေချိုးတာနဲ့ပြန်ရောက်ရင်စင်တိုင်းတို့ပြန်သွားတော့ရေချိုးတာနဲ့ရေချိုးပြီးတော့မှထမင်းစားပြီးတယ်ဆိုရင်အဲ့ဒီဟာအဲ့ sorry ရောက်ရှင်လေးတင်းလေးပါလေးနေပါလေးကြီးလက်15မိနစ်လောက်မုံလေးပါလေးအစာပြေစားရင်းနဲ့အဲ့ဒီဟာတေချာသွားပြီးဒီဘွဲမှာထိုင်မစားကြင်တော့အဲ့ဒါကြောင့်အဲ့ကြတော့ပြီးရကြတော့ထမင်းစားတယ်ထမင်းစားပြီးတော့ထမင်းစားရင်းနဲ့ရုပ်ရှင်ကြည့်နေအခုကကစားတော့မစားဖြစ်တော့ဘူးဗျာခါနာတွေကထုတ်ပြီနော်အဲ့ကြတော့ပြီးတော့အိတ်လိုက်တာပဲနော်ဟုတ်ပြီနော်အဲ့ကြတော့ဘာမှတိတ်မလို့ဖြစ်ဘူးဒီမှာပဲစေကမှာပဲလို့ရတာနော်လုပ်ကြဟာနဲ့ဟုတ်ပြီနော်အဲ့တော့ဒီမှာခုနကနံပါတ်1ပေါ့ဗျာလူမျိုးတွေသက်ဖြတ်ခြင်းဒါမှဒီက definition ခုနကဟာဘယ်လိုရဲလို့ပြောဘာလို့ပြောပြောဒါအဆင့်နေအဆင့်နေဘယ်လိုလုပ်တယ်ဆိုတော့နော်လူမျိုးတွေသက်ဖြတ်မှုအဆင့်ဆယ်ခြင်းနော်ဒီအရောပြောပြီးသားပြီနံပါတ်1မှာကုလသမဂ္ဂရုံးသက်ဖြတ်မှုတက်ဖြတ်ခြင်းမူခင်များတာသီကာဝေရင်းနဲ့အယူရင်းဆိုင်ရာသဘောတူစာချုပ်ဒါစာချုပ်ကပြီးတော့မှအသေးစိတ်တွေကျွန်တော်မသွားတော့ဘူးဗျာနော်အဲ့ဒါဒါဆယ်စင့်ကို genocide 10 steps of genocide အဲ့ဒါကိုပြောတာနော်ဒါကျွန်တော်ဟောနော်မချစ်တဲ့လူမလေးစားတဲ့လူအရင်မလေးတဲ့လူဆိုပြစ်ထားလိုက်မှာပဲနော်ဟောပေါ့ဗျာဟိုဗလဲရုရှားဟိုစင်ဒရာပုံမြင်လို့ပေါ့ဗျာနော်ဟိုဟာကိုကျတော့ရုရှားကျတော့ဟိုဟာကိုအားပေးတာဟုတ်ဗျာဟိုဒါတူတော့ကွန်မြူနစ်ဆိုပြီးမှဒါတော့ပြီးတော့မှလာလွတ်ရှံလို့တော့ပေါ့လေအဲကျတော့သူကဗလဲဆိုတော့ဟိုလင်မာသမီးကိုကျတော့တခါတည်းဘူးမဟုတ်ဘူးကြောင်းမတက်ခြင်းလည်းနေစံဖတ်ခြင်းလည်းနေအိမ်လုံးမလို့ခြင်းလည်းနေဆိုတော့စားခြင်းသာစားဆိုတော့ Facebook လေးဖြစ်သွားဟိုကကြတော့သူ့သမီးရင်းနေကြတော့တခါတည်းကိုတခါတည်းကြောင်းကိုတက်ရမယ်စားဖတ်ရမယ်အလုပ်လုပ်ရမယ်အိမ်လုံးလုပ်ရမယ်ဘာညာပေါ့လေအဲ့လိုလေးလုပ်တဲ့ကြတော့လာလာပချောမွေးပြောင်းပြန်ဖြစ်သွားတာပေါ့ဗျာเนาะအဲ့လိုပေါ့เนาะအဲ့ကြတော့ဟိုကိုမုံတဲ့လူဆိုပြောမနေတော့သေတော့သွားစီတော့ဆိုပြောတော့နည်းနည်းပါတော့ပြောတာပေါ့ဗျာအဲဝီသူတို့ဒီတကူတို့ဘာလို့ဒါမဲ့သူတို့တွေလဲကျိုးဆက်ရကနေအယုတ်လေးတွေပါเนาะစစ်လက်ကပဲဒါအတုံးချနေတာသူတို့စစ်လက်ကပဲသူတို့ဟိုတန်းအိုဗာပေါ့ဒီဘက်ကအကောင်းဘက်ကနေအဆိုးဘက်ရောက်အောင်လို့ချင်းရောက်တာရောဖြားရောက်တာရောလှုပ်ပြီးလှုပ်တာဒါမဲ့ဒါအဲ့လိုလှုပ်တာကွာသူတို့မဟုတ်လို့ပေါ့ဗျာလှုပ်ခဏတာကွာเนาะအဲ့တော့ဒါအေကအရခတ်တမတော်ဘူဂျုတ်ထုံးမြတ်နိုင်နေNUG ရဲ့ NUG ရမှာပဲဒီယုတ်ကလူတွေရဲ့လူမျိုးလုံးသက်ပြတ်မှုတွေအကြောင်းကိုတေချာသိအောင်လို့ဇီစာရှောင်ပြန်နိုင်အောင်လို့ရှင်းလင်းတင်ပြချက်နော်ဒီမကြီးကဒါမိတ်လာနော်မိတ်လာအမလုတ်သွားတဲ့ဟာနော်မိတ်လာကျွန်တော်ငငယ်နေရပါတယ်တငယ်တန်းကနေပြီးတော့မှတငယ်တန်းကနေပြီးတော့မှဟွာထီအောင်ပေါ့နှစ်တန်းထီအောင်ပေါ့ပမာနှစ်တန်းထီနေခဲ့တာနော်နေခဲ့တယ်အကြောဒါတမ်းမနေခဲ့တာအဲ့ကြောင့်မိတ်လာတဲ့တန်ရုံးစင်ရှိပါတယ်အဲ့တော့ကเนาะကျွန်တော်နေတုန်းကပေါ့အကြီးကျယ်မီးလောင်လာစီစက်ကြီးစီဘုံကြီးတွေအပေါ်တက်သွားပြီးတော့ဒီခါလေးပောက်ကွဲတာအဲ့လိုမျိုးတွေเนาะအဲ့ဒါအဲ့ဒီမှာပဲ PHP ကเนาะဒါရိုက်တာပုံနဲ့တူတယ်เนาะနောက်တစ်ခုကနေယူထားတယ်เนาะအဲယူထားအဲ့ဒါနေထပ်ယူရဲဒါကတော့ PHP ကဟိုပါဗျာ PHP ဆိုတော့ဗာလဲဆိုတော့ဟို Physician for Humanite နော်အဲ့ဒီအပုံလေးပါနော်အဲ့ဒီပုံနောက်ဒါကလည်းအိတ်ခေရပါပဲအိတ်ခေရဒါဒီမကြည့်ဒါကြီးကအလောင်းတွေမမြင်ရလို့ဒါကြီးကတရားမဲ့မိရှို့ဒါဒီပွားနေလာကြည့်နေကြဒါကြီးနော်အရှင်လက်လက်ကြောင်းသားလေးတွေရောဆရာတွေရောအရှင်လက်လက်မိရှို့ရိုက်နော်ရိုက်ဒုံနဲ့ရိုက်ဓာတ်နဲ့ခုတ်နဲ့အဲ့ဒါမျိုးနဲ့ဒါကတော့ရင်ဂျာလေးနော်နော်ရင်ဂျာလေးပြေးနေရတာဟာဒီကလည်းရင်ဂျာလေးပဲနော်ဒီဟာကပလီမာအဲ့ဒီမိတ်လာပလီရဟာအဲ့ဒီ PHP ရပဲနဲ့ညာလေးကနမတ်စပါတဲ့အချိန်လေးတွေရေးထားတာပျက်စီးနေပလီကိုဖျက်ဆီးထားတာလေးပြတာဟုတ်ပြီနော်ကဲကျွန်တော်တို့ဒါဆိုအခုစလိုက်ရအောင်ဗျာဒါဆိုဒါကခုနပြောတော့ PHP ရပေါ့ဗျာဟမ်နော်ဟုတ်ပြီမင်္ဂလာစေယုံအဲ့ဒီမှာနော်LPHP ရဟာဒါမိတ်လာနေရာလေးပြတော့ပေါ့ဗျာเนาะဒါမှဒါဗမာပြည်နေရာမိတ်လာပင်သာရှိတယ်ဆိုတာ ਨੇ မြေပုံ ਨੇ เนาะဒါဆိုမန္တလေးမိတ်လာเนาะနေပြီးတော့ဟုတ်ပြီเนาะအဲ့ဒါ PHP ရဟာဒီထဲမှာဆိုရင်တော့ full report ထဲမှာရှိပါတယ်
ပြထားပါတယ်ဗျာဇာတိရပြီးတော့မှခုနဒီပုံနေရာလည်းပြပြီးပါပြီเนาะအဲ့ဒီကပုံနေအဲ့ဒီမှာเนาะကလေးလေးဒီဒီမှာဇာเนาะမိဟာလှုပ်ထားတဲ့ဟာတခြားပုံတွေလည်းအများကြီးပါကျွန်တော်ဘာတွေကိုပိုင်းလှုပ်ထားတဲ့ဟာလေးတွေရှာရှာထားတဲ့ဟာလေးကိုအများကြီးပဲဒါဟိုဘက်ကဖျားတော့ဘာမှမဖြစ်ဘူးဒီဘက်ကပလီတို့မူစင်အိမ်တွေကတော့ပျက်စီးတယ်ဆိုတော့ပြထားရောเนาะဒီမှာခုနကပြတဲ့ပုံတွေပါဒါဖြတ်ထားရတော့ဒါသိစားဘာမှဖြစ်ဘူးနေတာเนาะဟုတ်ပြီနော်အဲ့တော့ဒီဟာတွေကလည်းဒါစားလိုက်တော့အဲ့တော့ကျွန်တော်တို့အခုဟာဒီမှာဒါHolocaust Memorial Detras အဲ့ဒီဟာပါ10 stages of genocide ဆိုပြီးတော့အဲ့ဒါကိုဘာသာပြန်ထားတဲ့10 stages ဆိုနော်ဒီမှာဒီအချက်လေးတွေပါနော်အဲ့ဒါလေးတွေပြန်ထားတာနော်အဲ10 stages of genocide ဆိုတာဟာလေးကိုနော်ဒါအဲ့ထက်ပါတဲ့ဟာလေးကိုကျွန်တော်တို့ကြည့်အောင်ပါဗျာနော်ဟုတ်ပြီနော်ဒါပြီးတော့ဂျီနိုဆိုက်နေဝကျတူတူဖြစ်လာမဟုတ်ဘူးလေဂျီနိုဆိုက်ဆိုတော့နော်စကမ်းစင်စီအချက်လက်လေးတွေစဖြစ်လာတာတွေလောက်ပါလေအကြောင်းလေးတွေရှိတယ်တဲ့အဲ့ဒါဂရီဂရီအိတ်ရှန်တန်ကဂျီနိုဆိုက်ဝါရှာနေပြီးတော့မှတန်းစစ်ချက်လို့ဆိုတာပထမဆုံးဟာ classification ဟုတ်ပြီနော် classification ဟုတ်ပြီဒါကြီးကျွန်တော်တို့ဒါကြီးပြောအောင်ကျွန်တော်လုပ်ထားတဲ့ဟာလေးပါတာပြန်လာရေပေါ့ဆယ်စစ်အဲ့တော့လူမျိုးခွဲခြားခြင်းနော်ဒီမဲ့ဩနေခွဲ sorry ဇာတ်လမ်းမထူနိုင်ငံလေးဟုတ်ပြီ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 ခုနပြောပြီးသွားပြီလူမျိုးတပ်ပြတ်မှု၁၀ဆင့်နံပါတ်၁ကလူမျိုးခွဲခြားခြင်းနော်လူမျိုးတွေပွဲလဲမှုကိုလူတွေခွဲခြားတာ तू ကတော့ဗမာ तू ကတော့ရှမ်း तू ကတော့ကချင်း तू ကတော့ဗမာမွတ်စလင် तू ကတော့ရိုဟင်ဂျာဆိုအဲ့ဒါကိုမလေးစားဘူးလူခွဲလဲတာငါတို့မှငါတို့လူမျိုးမှငါတို့ကမှအာရီယန်ဖျားစဉ်းသက်လာတာတို့ဘာလို့ညာလို့ပေါ့ဗျာနော်အဲဒုနဲ့သူတို့ဆိုပြီးတော့ us and them ခွဲကြလိုက်တာငါတို့နဲ့ဒီကလားတွေနဲ့ဒီကပြားတွေနဲ့ဒီရိုဟင်ဂျာတွေနဲ့ဒီခေါဝင်တွေနဲ့ဆိုပြီးတော့အဲ့လိုမျိုးဆက်ဆံလိုက်တာလူမျိုးခွဲလိုက်တာနော်သူတို့ကကပြားတွေသူတို့ရတော့ဘင်္ဂလီကပြားတွေအဲကလားအိန္ဒိယပါကစ္စတန်အကုန်ရောနေတာဟာတွေနော်သူတို့ရမွတ်စလင်တွေဆိုပြီးအဲ့လိုခွဲကြလိုက်တဲ့ပုံစံတွေကိုနော်ခွဲကြဆက်ဆံပြီးတော့ဟုတ်ပြီနော်ဆလုံးကောင်းလေးတော့မာတယ်အမြန်လောက်တော့ဗျာကျွန်တော်လူနာလာတဲ့အချိန်လေးအားတဲ့ရင်တယောက်ထွက်သွားတယောက်ဆိုတဲ့ခါလေးခိုးပြီးလုတ်တယ်ကျွန်တော်အဲ့ဒါနဲ့နော်အသေးစားမလို့ရဘူးကွဲပြားသည်ဟူယူဆသည်များကိုဖယ်ကျင်လာငါတို့နဲ့မတူတဲ့လူကငါတို့ရန်သူပဲဆိုပြီးမှအဲ့လိုခွဲကြထားတာအဲ့ဒါကလားတို့ဘင်္ဂလီကပြားတို့ခိုးဝင်တို့သွေးနောတို့မျိုးမစစ်တို့ဘာသာကြားတို့အမျိုးစုံခေါ်တာပေါ့ဗျာနော်နောက်ကြတင်ကြတာဟုတ်ပြီနော်နောက်တစ်ခုကတင်ကြတာဒီမဲ့ classification ခွင့်တာဟာ classification ပြီးတော့ဒါကိုအကြီးမချဲ့တော့ပါဘူးဗျ classification လို့ကြတိုင်းပြီးတော့မှသူကပြောအရင်နေ symbolization ကမ္ဘောဒီးယားမှာဖြစ်တာနော်ဘယ်ဟာကြီးလဲသူတို့ဆိုရင်အပြာဝတ်အဝိုက်အဖြူဝတ်ဆိုတော့အဲ့လိုမျိုးနဲ့နော်ဟုတ်ပြီနော်အဲ့ဒါလေးကဒါကိုကျွန်တော်တို့ဒီမှာကြည့်ရကြတော့တင်ဂီတနဲ့ဆိုဘယ်လိုလဲဆိုတော့အမုန်းလေးရဲ့သရုပ်တေဟုတရံဖြစ်တယ်။နာဇီဥရောပရှိဂျူးများစီ၎င်းတို့ဒီကွဲပြားကြောင်းပြတ်သားရန်အဝါရောင်ကျယ်များကိုဝစ်ဆင်ခိုင်းတယ်။အဝါရောင်ကျယ်တွေတတ်ရတယ်။သူတို့အိမ်မှာအမှတ်သားတွေလုပ်တယ်။နော်ရိုဟင်ဂျာတွေကိုအဖြူကတ်ကန်ခိုင်းတာကြည့်နော်အတူတူပဲဟိုကအဝါကတ်ဒီမှာရိုဟင်ဂျာကိုအဖြူကတ်ကန်ခိုင်းတယ်။ကန်ခိုင်းပြီးတော့နိုင်ငံသားတွေပယ်လိုက်တယ်ဗျာ။နောက်ဆုံးကကန်ထိုးလိုက်တယ်ဗျာ။နော်အဖြူကတ်ဟာလေကမဲပေးခွင့်မရှိဘူးလုပ်လိုက်တယ်ပေးခြင်းတဲ့အချိန်ကပေးတယ်မပေးခြင်းတဲ့အချိန်မပေးဘူးဥပဒေကိုမှောက်လို့မှောက်လှန်လို့လှန်နေလို့ရှိရလို့တရားတွေနော်ဗမာစစ်တပ်နော်တလက်ပြောင်းသွားထွက်တဲ့ဥပဒေနဲ့နော် jungle of the law jungle of the law ဆိုမှဟာလာတော်ရရလာတဲ့တဲဟွာနဲ့နော်ဗမာမွတ်စလင်ကိုဆိုရင်မှတ်တင်ကိစ္စနဲ့မှတ်ပုံနဲ့ကိစ္စနဲ့ဒုက္ခပေးပြီးအချိန်ဆွဲပြီးသွေးနောတို့ဒုတိယအဆင့်နိုင်ငံကလွှဲတယ်မှတ်ပုံနဲ့ကွာသွားပြီနော်တင်ကြတာလူညာအဖြူကဗမာမွတ်စင်ကြလည်းဟိုဟာတွင်းတော့ဒီဟာတွင်းတော့လည်းအဲ့ဒါဒုက္ခမျိုးပေးပြီးတော့မှလုပ်တာเนาะအဲ့ဒါဂျီနိုဆိုက်တဲမှာပါတယ်ခင်ဗျားတို့သိဘူးဟာเนาะဂျီနိုဆိုက်ပြင်ဆင်မှုတွေတဲမှာပါတယ်เนาะညို3လား4လားဒါနှစ်ပြီးတော့4ရောက်သွားတယ်ဆိုမှားကျော်သွားတယ်လူတွေเนาะကျွန်တော်ထားပါတော့ဗျာเนาะခွဲခြားဆက်ဆံခံရမှုဒီမှာပြန်ကြည့်เนาะ
discrimination သုံးစလုံးပေါင်းမှရေးတော့မှရေးတော့ Olympic game မှာဂျူးတို့ရိုရိုမာတို့ဘာလို့ညာတို့เนาะသူတို့တွေမပါရဘူးเนาะဟုတ်ပြီเนาะအဲ့ဒါနဲ့အဲ့ဒါပဲဒီမှာပြောရတော့အဲ့ဒါခွဲခြားစစ်ဆန်ခံကြီးစိုးတဲ့အုပ်စုဟာခွဲခြားသတ်မှတ်ထားတဲ့အုပ်စုတွေကိုနိုင်ငံသားအခွင့်အရေးသုံးမှုခွဲခြားသတ်မှတ်ထားတဲ့အုပ်စုဝင်များကိုနိုင်ငံသားဖြစ်ခွင့်ကိုပင်ညှင်းပယ်ထားတယ်ဟုတ်ပြီနိုင်ငံသားအခွင့်အရေးတွေမွတ်စလင်တွေကိုပိတ်တယ်ဗမာမွတ်စလင်တွေပိတ်တယ်နော်ရိုဟင်ဂျာကျတော့နိုင်ငံသားအဖြစ်ကကိုကန်ထုတ်ပလိုက်တယ်ဗျာခဲလို့အဲ့ဒါဂျီနိုဆိုက်အစ်စ်နံပါတ်3မှာပါတယ်နော်နော် 1935 Nuremberg ဥပဒေအရဂျူးလူမျိုးတွေကိုဂျာမန်နိုင်ငံအဖြစ်ကဖယ်ထုတ်ပြီးတော့အလုတ်တွေလုတ်ခွင့်ပိတ်တယ်ဒါမွတ်စလင်တွေလည်းအတူတူပဲเนาะကျွန်တော်တော့မှဗျာကလားမလို့ဆိုမပေးဘူးဆိုတော့ဘွဲ့လုံးလေးတက်ဖို့တော့မပေးဘူးဆိုရင်မှเนาะဟုတ်ပြီเนาะအဲ့လိုမျိုးပေါ့ဒါအဲ့လိုမျိုးလုတ်တဲ့ဟာတွေကဟမ်လူညာတွေလည်းအဲ့လိုပဲပေါ့ဗျာဘာမှလုတ်ခွင့်မပေးဘူးဘာမှဟိုမျိုးဂျူးမုတ်တဲ့ဂျာမန်များနဲ့လက်ထပ်မှုကိုလည်းတရားမဝင်လို့သတ်မှတ်ခဲ့တယ်အဲမွတ်စလင်လည်းဒီလိုပဲပေါ့ဗျာအဲ့လက်ထပ်ဥတွေပဲလုတ်တာပဲเนาะလူသားအဖြစ်ပင်အတိမတ်ပြုတော်ခြင်းเนาะကျွန်တော်ကြော်သွားတယ်ဆိုလည်းမတတ်နိုင်ဘူးပေါ့ဗျာเนาะ dehumanization ဆိုတာ Okay number 4ခုမှ number 4ရောက်တာเนาะလူသားတော့ဒီမှပြတော့ဘူး၊ကွဲပြားတယ်လို့မြင်တဲ့လူတွေကိုလူခွင့်ရမပေးတော့ဘူး။ပုံကူရေးရဂုံသိက္ခာပေးပြဆက်တော့ဘူး။ဒါပေမဲ့ကျွန်တော်မောင်မောင်လာတော့ကပြောတယ်။ဟာကြီးတဲ့အကိုကြီးတဲ့ကျွန်တော်တို့ဆိုရင်ဟိုဘုန်းကြီးကလှည့်ကြည့်ပြီးတော့နောက်ကနေပြီးတော့ရိုးရိုးလေးနဲ့ကြော်မသွားဘဲနဲ့နောက်ကနေလိုက်တာဟာဟုတ်တဲ့လှည့်ကြည့်ပြီးတော့တွေ့တာနဲ့ကလားဆိုပြီးတော့မှကွန်းသွင်းနဲ့လမ်းထွေးတယ်တဲ့။ပြီးတော့မပါလို့ရှင်လဲကွာလို့မြည်တယ်တဲ့။နော်အဲ့လိုပဲဟိုဝါနေဘတ်ကားဝါနေလဲကွန်သွေးထွေးချတယ်တဲ့ကလားမြင်ရင်ပေါ့ဗျာနော်ဟုတ်ပြီနော်ဂုံသိက္ခာမပေးတော့ဘူးရဝနာမှာရှိတဲ့တူစီတွေကိုလူမျိုးတက်ပြမှုတွေတူစီတို့ကိုပိုးဟတ်လို့ခေါ်ခဲ့တယ်နာစီတွေကဂျူးတွေကိုအန္တရာယ်ရှိတဲ့တရိစ္ဆာန်ပုံမှန်ပဲခေါ်တယ်အဲ့လိုပါပဲဗျာနော်လော်ခင်မမတော်မှတွယ်ဝက်ပြီးရေးတာလေဗျာပိုးဟတ်တွေရှိနေလို့ဆိုတာလော်ခင်မမမျိုးနော်ခင်ဗျားတို့တွေနော်ခင်ဗျားတို့တကယ်ကိုပညာတတ်ကြီးတွေတိတ်တော်တဲ့လူကြီးတွေကိုအဲ့လိုမှာပဲအများကြီးပဲဒီလိုပဲเนาะလူသရိစံလူမျိုးပုံစံနဲ့ဆက်ဆံတဲ့ဟာတွေခင်ဗျားတို့เนาะဒီလိုပဲဒွေညာတွေမွတ်စလင်တွေကိုအဲ့လိုပဲမတူဘူးဆိုမှနောက်ကြတော့ဘာလို့လဲနောက်တစ်ခုကအော်ဂနိုက်ဇေးရှင်းအဖွဲ့အစည်းနံပါတ်5ဟုတ်ပြီနော်ဒါသူကဟိုဟာနဲ့ပြတယ်ကျွန်တော်ကဗမာပြည်နဲ့ပြောအဖွဲ့စည်းတွေလူမျိုးသမတ်မူရကိုအမြဲကြိုတင်စီစဉ်ထားရကြတယ်အမြဲကြိုတင်စီစဉ်တာပဲနော်ကျွန်တော်တို့ဘာစတာဆိုအစောဆုံးကကျွန်တော်ပြောခဲ့ပြီနော်ဗိုလ်ချုပ်နေဝင်လက်ထက်မှာBSPP ဗမာ Socialist Program Party ဗမာ Socialist Land Party ပါတီဘိုကော်မတီအတွက်ကိုတီးသန့်ရိုက်ထားတယ်နော်အဲ့ဒီမှာအနည်းနောက်တဲ့30ဆိုရင်ရိုဟင်ဂျာတွေနဲ့ဗမာမွတ်စလင်တွေကဗမာနိုင်ငံရဲ့30ဖြစ်300နိုင်ငံလုံးဖြစ်သွားပြီးတော့သူတို့တွေကနိုင်ငံကိုတောင်းလာတော့မယ်ပြည်နယ်တွေတောင်းလာတော့မယ်အခွင့်အရေးတွေတောင်းလာတော့မယ်ယာထုတွေတောင်းလာတော့မယ်ဆိုပြီးရေးတာအဲ့ဒါကြိုတင်အဲ့ဒါဆက်ကြိုတင်စီစဉ်လိုက်တာပဲဗျာနော်30လို့ပြောတာဗျာ72ကနေဆို2002မှာဆိုရင်30ပြည့်ပြီရှိလာဗျာ30နိုင်ငံလုံးဟင်အဲ့ပြောမှာဗောလေခင်ဗျားတို့ကတော်တော်ဟုတ်တယ်အခုလိုလုပ်နေလို့မဖြစ်တာဆိုပြောဟမ်အေးပါလားအဲ့လိုပြောနေလို့ပြောပေါ့ဗျာခဲလို့လည်းခံလိုက်အောင်ပေါ့ဗျာဒီထဲမှာပါသွားပြီပေါ့အဲ့လိုပြောလိုက်တဲ့အချိန်နဲ့နော်အဲ့ဒါ2020နော်20တောင်ဖြစ်နေပြီဒါတော့30သူပြောတဲ့30အတွင်းမှာဆိုရင်တော့တကူက3250လောက်အတွင်းမှာတော့မဖြစ်လာဘူးဗျာနော်ဟုတ်တာမဖြစ်လာဘဲနဲ့ကိုတက်တက်ကိုဒါကကြိုတင်ကြည်စံစီပြီးတော့မှအဲ့ဒါကြတော့မှဘာလို့လဲဝင်နေရွာတွေကြီးဝင်နေရွေးညာရွာတွေဝင်ပြီးမှတ်ဖို့လင်းစစ်မယ်လို့ပြောတယ်စစ်တပ်နဲ့အဲနော်အဲ့တော့စစ်တပ်နဲ့အဲ့ဒီဟွာတွေပေါ့ထောက်လိုင်းကြီးတွေနောက်ကြတော့နေကြားဆောင်တက်တွေပေါ့အဲ့ဒီဟာတွေနော်ဝင်နေဝင်စစ်ပြီးတော့ယူတယ်ယူပြီးတော့မှအကုန်မီရှို့ဖြစ်တယ်တင်ပလိုက်တယ်နော်အဲ့လိုဒါကြိုတင်ကြံစီပြီးတော့မှပြီးတော့မှဒါလာစစ်တယ်လာစစ်ပြီးမရှိလို့ခိုးပင်ဆိုလို့တယ်
เนาะခရိုင်တို့တွေဒါโจတင်จันทร์စီထားတာနေဝင်းอ่ะစจันทร์စီจันทร์เนี่ยဟာဒီဆက်ပြီးတော့စစ်တပ်ကကြီးလုပ်တာเนาะဒါဒီမုံနီမှုရှိတော့အမိုင်ဆိုးရများဒီသူတို့မန်မုံတီးတော့မုံတီးတော့เนาะထားပါတော့ကျွန်တော်စလုံးတရားတော့ပြန်တစ်ခေါက်မှပြန်မဖပါဘူးねအ мян လုပ်လိုက်ရမုံတီးတော့ပြည်သူတရားလုံးကိုဖျက်ဆီးရန်ဆက်လက်လှုပ်ဆောင်မိသူများကိုလေ့ကျင့်ပေးနေရှိတယ်ဟုတ်တယ်လေစစ်တပ်ကပဲသွားပြီးတော့မှဟိုဗာလဲပြူစောပြူစောတိလို့ပုံစံမျိုးနဲ့အေးအေးဟိုဟာဒီရခိုင်တွေကိုသွားလေ့ကျင့်ပေးတယ်လေလက်နဲ့တွေပေးတယ်လေဓာတ်တွေပေးတယ်လေနော်လက်နဲ့တွေပေးတယ်ဓာတ်တွေပေးတယ်လေ့ကျင့်ပေးတယ်စစ်လေ့ကျင့်ပေးတယ်အခုပြန်ခံနေရပြီတွေ့ရမလားခင်ဗျားတို့တသက်မကူသေးဘူးပြန်ခံနေရပြီခင်ဗျားတို့အေးရပြန်စော်နေတာနော်အဲ့ဒီခရုတ်တင်ပေးတာနဲ့ခင်ဗျားတို့ပြန်စော်နေတာနော်ဗမာတော့ဒီလိုပဲလုပ်ပါပါလေဗျာဂျပန်တော့လည်းဂျပန်တင်ပေးတဲ့ပြန်လည်းဂျပန်ပြန်စော်လာတာပဲဟုတ်ပြီနော်အဲ့တော့သူကလေ့ကျင့်ပေးနေတာเนาะအခုကလည်းအတူတူပါပဲဗျာเนาะအစွန်းရောက်အောင်ခွဲခြားတွေ့ထုတ်မှုများပြုလုပ်ခြင်းဒါကပိုလာရိုက်ဇေးရှင်းလို့ခေါ်တယ်ဒါကရေဒီယိုစီစဉ်ရအန်တီတိုစီပရိုပယ်လာเนาะအဲ့ဒါကိုတော့အဲ့ဒါကြီးတော့အများကြီးအထောက်ထားနေရှိပါတယ်ဗျာ။နော်ကျွန်တော်တို့ဗမာပြည်ကတော့လုပ်တဲ့ဟာတွေကနော်အစွန်းရောက်အောင်ခွဲခြားတွေ့ထုတ်မှုကွဲပြားသွားအောင်လုပ်လိုက်တာ။ဝါဒဖြန့်မှုကိုမုံတီးသောအဲ့ဒီဝါဒဖြန့်တာတွေကိုဒီမုံတဲ့စစ်တပ်ပေါ့စစ်တပ်တို့မဘာသာကိုသုံးပြီးတော့မှစစ်တပ်ကနော်အစွန်းရောက်အောင်ခွဲခြားတွေ့ထုတ်မှုတွေကိုစတင်ပြုလုပ်ပြန့်နှံ့လာစေခဲ့တယ်။နေဝင်းကစပြီးဗမာစစ်အစိုးရအစစ်အစစ်နဲ့ဒီရုပ်အစိုးရဒီရုပ်ကလည်းပါရင်နော်အဲ့ဒီမှာဝင်ရောတာနော်ပြောပြီးဒီရုပ်ကိုဗါလဲဟိုရီဗါလဲဒေါ်စုကိုမုစုတို့ဟာဂျီမဒေါ်စုတို့နော်ဟိုဟာဟိုနော်အဲ့လိုမျိုးတွေနဲ့နော်ဟိုဟာဗါလဲ NLD ကိုလည်းဟိုအဲဒီလိုလဲမွတ်စလင်လို့ဆိုပြီးတော့အဲ့လိုမျိုးနဲ့လုပ်ပြီးတော့လက်အဲ့တော့ဟိုနဲ့တောင်မှဟို sorry ဗျာကျွန်တော်ပြောတာသတိရကြံသေးတယ်ဥက္ကိုနီနဲ့တောင်ပေးစားပြောလို့ပြောဟိုဟာဒီတိုင်းနဲ့မဟုတ်ပါဘူးဆိုတာ driver ကဝက်သားစားပြရလားတဲ့ဒါဟိုနဲ့ဒေါ်စုရဲ့ driver ကအဲ့ဒီဟိုပါဆိုမှဟို hindu ပါဆိုပြီးမှအဲ့လိုမျိုးတွေပေါ့ဗျာအကုန်လုံးအဲ့ဒါတိအောင်ဝင်ဖက်လုံးလဲရတာဝင်ဖက်လုံးရင်းနဲ့သူပါအကုန်လုံးဓာတ်ကြီးဆက်လုပ်ပြီးတော့ကေဘုလို့ရင်းနဲ့သူပါအဲ့ထက်မဲ့ပါတဲ့ဝင်ပြီးတော့ခြေရှုပ်သွားတဲ့အထက်ပါသွားတာပေါ့ဗျာနော်ဒေါ်စုပါဒေါ်စုနဲ့နောက်လိုက်တည်းကအခုဒီကိုဒါဒီကိုဂုံယူပြီးတော့ရေးနေရှိသေးတယ်ဗျာအဲ့လိုအဲ့ဒီကိုလိုက်သွားပြီးတော့မှဝမ်းရံလိုက်တာနော် we stand with ဒေါ်စုဆိုမှအဲဒရင်းစာ internet facebook တို့ကိုအသုံးပြုပြီးဗမာမွတ်စလင်ရဲ့ ranger များကိုအမုန်းပွားစေတော့အမှုစကားများဖြန့်ဝေရန်လှုံ့ဆော်ခဲ့သည်အဲ့တော့ကျွန်တော်ကြားတာတော့ဟုတ်မှုတော့မသိဘူးပြတရုတ်ကစတယ်လို့ပြောတာပဲမြစ်စုံကိုစော်လိုက်တာနဲ့နောက်ဟာတွေဆက်လာမှဆိုပြီးတော့မှဒါဆိုဒီလိုလုပ်လို့ပြောတယ်လို့ပြောတယ်လို့ပြောတာပဲဒါပေမဲ့သူတို့တွေကလည်းအဲ့ဒါနဲ့ပဲမြစ်စုံကိုလူတွေကဝိုင်းချကြတာဟုတ်ဗျာအင်တာနက်ကနေလုပ်ကြတာကြအာအဲ့ဒါနဲ့ဆိုအဲ့ဒါကိုတုံးပြီးတော့မှမွတ်စလင်ကိုချတာမွတ်စလင်ကိုလုပ်ပြီးတော့ဟိုကလည်းလှိုးလိုက်တာပေါ့ဗျာနော်ပြောပါတယ်အဲ့ဒါဒီဟိုအမေရိကတို့ဘာလို့ညာတို့ကလာနေတယ်ကျွန်တော်တို့ဟိုဟာဒီဒီဟိုဟာဒီဗာလဲဆရာဝန်မတွေဗာလဲညာတွေဒီ NGO ဟိုပေါ့ဗာလဲ NGO လုပ်နေတဲ့ဟာတွေ INGO ပေါ့အဲ့ဒါဒီဆိုပြောတာပဲမင်းတို့အဲ့ဒါကြောင့်ကြည့်အဲ့ဒီမှာလဲအလွေညာ area တွေကိုဘူဂျုတ်တရားယူသွားမယ်ပြီးကြတော့ဘူဂျုတ်တရားတရုတ်ကိုရောင်းစားမယ်เนาะအဲ့ဒါလမ်းကြောင်းကမိတ်ရှိလာမန္တလေးပါတယ်ပါပြီးကြတော့လာရှိုးရောက်တယ်အပေါ်ထီအောင်အဲ့ဒါအဲ့ဒီလမ်းကြောင်းအတိုင်းအချောရဲ့ကျုပ်ပြီးတော့သူသိတယ်เนาะဟုတ်ပြီเนาะ Facebook က2018အောက်ဂိုလာမှာ platform ကဖေရှားပိစာမျက်နှာများတယ်အမှုစကားနဲ့ပတ်သက်တော့ post 1000မဟုတ်ခု10000 1000ကျော်ရှိကြောင်း1400ကျော်ရှိတော့ IIM စီရင်တာဖော်ထုတ်ခဲ့တယ်เนาะเนาะဒါဒီအဲเนาะဒီကုလသမဂ္ဂကလုတ်ထားတဲ့ဟာ ICC ကနေပြီးတော့မှဒါကိုဒီမဲ့လာတဲ့ဟာမောင်မောင်တို့သွားပြီးတော့အစီရင်ခံသွားပြီးအစ်စ်ခံလိုက်ပါတယ်မောင်မောင်နဲ့ဗမာမွတ်စလင်တွေနဲ့နောက်ကြတော့ကချင်နေနဲ့ရိုဟင်ဂျာတွေနဲ့ကမန်လို့အဲ့ဒါတွေပါတယ်เนาะအစင်
ဟုတ်ပြီနော်အဲ့ဒါအစင်းသင်းဖြစ်ရန်ကြိုတင်ပြီလို့ပြောမှာအဲ့ဒါကြိုတင်နော်အစွမ်းရအောင်တွေးထိုးလုံးဆိုတဲ့ဟာတွေဆိုအဲ့ဒါကိုကြည်ကျင်တပဆိုရင်ပြဒီမယ်အများကြီးပါဗျာဒီမယ်နော်အမုန်းစားဖြန့်ရန် Facebook စာမျက်နှာများကိုစစ်တပ်ဂျိုးကင်ခဲ့တယ်လို့ UN ကပြောတာနော်ဒါမြန်မာနောက်ကနေနော်ဘယ်လုံးကလဲဆိုတော့ဒါကြာပြီဗျ2000 March 31ရက်နေ့ကနော်2019ဒါစစ်တပ်က Facebook စာမျက်နှာများအများပြားနေရေးသားလှုံ့ဆော်ပြီးနောက်ရင်းညာတပ်ဖြတ်မှုဖုတ်ပလာခြင်းပြီးကြောင်း2019မဟုတ်ဘူး2012ကစပြီးလှုပ်တာဗျနော်အဲကျွန်တော်တောင်မှဘင်္ဂလီဆိုမှဘင်္ဂလီနဲ့ဟိုဟာဖဲရိုက်နေတယ်ဆိုမှလှုပ်ပြီးတော့ဒါနဲ့ကျွန်တော်တောင်တီးတာအဲ့ဒီကောင်လှုပ်တာဗျနော်အဲ့ဒီကမူဇော်တို့ဘာတို့ညာတို့မူဇော်တို့အခုဟိုဟာဗါလဲကျွန်တော်လည်းမေ့တယ်ဗျာတိတ်ပြီးတော့အဲ့ဒီဟိုကောင်ပြန်ဝင်အခုထောင်နဲ့မှရောက်နေတဲ့ထောင်ပြောင်းဝင်တော့เนาะအဲ့ဒီကောင်တွေကနေဥဆောင်ပြီးတော့မှလူလူမောင်ကာလူတို့လူဘာတို့ညာတို့လူလူမောင်ကာလူတို့နောက် Professor စိတ်ပွားတို့เนาะဒီမှာ MMD James MMD တို့เนาะနောက်ကြတော့ရှင်မင်းရာတို့เนาะရှင်မင်းရာ James MMD ဆိုသူ့မှ NLD ရအမသူတို့ကဆက်နွယ်နေတာပဲအလုံးเนาะသူတို့ချကျွန်တော်ကလည်းဗျောင်းကြီးချတာပဲကျွန်တော်ကိုเนาะဟုတ်ပြီနော်အဲ့ဒီမှာတခြားလေးတော့ပါပါသေးတယ်အခုနာမည်တိတ်ကြီးနေတယ် NLD လည်းပြန်ဆောင်နေတာစစ်တပ်လည်းဆောင်နေရင်းနဲ့အဲ့ဒီဟာဆရာဝန်ကြီးတယောက်ရှိပါသေးတယ်အဲ့ဒီတယောက်ကဆိုလဲကျွန်တော်ဆော်ဝင်းပါရည်သေးတာပဲနော်အဲ့ဒါဒီ James ကပြောပြီးတော့မှ James ကကြောက်လန့်ပြီးကျွန်တော်တိုင်နေဆိုကြားလို့ကျွန်တော်တိုင်မင်းကျွန်တော်လည်းပြန်ဆုတ်လိုက်ပါတယ်ဘာလို့ဆိုတော့ဒီနိုင်ငံတွေကလည်းအလကားပဲအဲ့ဒီကနော်ထားပါတော့လေမပြောတော့ပါဘူးဒီနိုင်ငံတွေအကြောင်းကတော့နော်ဟုတ်ပြီနော်အဲ့ဒါအဲ့ဒါမှ Facebook မှာအဲ့ဒါတွေကအများကြီးပဲအဲ့ဒါလှုပ်ပါတယ်ဆိုတာလေးဒီမှာတပုံလုံးကြီးเนาะအခုကုလမဆိုင်အဲ့မြန်မာနိုင်ငံဆိုင်ကလွတ်လပ်သောစုံစမ်းစစ်ဆေးရန်ရာ IIMM ကဗမာစစ်တပ်ဒီအမှုစကားလုံဆောင်မှုများကိုလျှို့ဝှက်စာကျူးကန့်ခဲ့ကြောင်းရင်းညာလူနေစုနဲ့ပတ်သက်ပြီးဆိုးမှုများမိုးလင်းမှာဖြစ်လာရင်ရွေးမဆက်ဒီစစ်စစ်စုဆောင်လှုပ်ဆောင်သည့်ပုံစံဖြင့်အမုန်းစားပြန်ပွားရေးလှုပ်ဆောင်ရတာအဲ့ဒါအခုမှအဲ့ရောက်မှလှုပ်တာမဟုတ်ဘူးဗျာ2012ကမစ်ဆုံပြီးတဲ့ကစလှုပ်တာဗျာနော်အဲ့ဒါဒီကိုနော်တန်းနဲ့ချီတော့ပြေဆောင်ရနိုင်ရည်ရှိသည့် online ကုလူကရဲ့စာမျက်နှာများဖန်တီးကလျှို့ဝှက်ကွန်ရက်တိစောက်ခြင်းအဖြစ်မုန်းစကားတွေကိုလှုပ်တယ်အဲ့ဒါဘာလဲဆိုတော့နိုင်ငံတကာရာဇဝတ်မှုဆိုင်ရာအထောက်အထားစုဆိုင်ရာနော်အဆိုအရဆုံးသောနိုင်ငံတကာရာဇဝတ်မှုဆိုင်ရာအထောက်အထားများစုဆောင်တာရာဇဝတ်မှုဆိုင်ရာကျောင်းဆောင်များတဲ့လိုအပ်သောအမှုတွေကပြင်ဆင်ပေးရန်တာဝန်ရှိတယ်အဲမင်းက Facebook ကစာမျက်နှာ43နဲ့ Facebook ဘက်ကဇူလိုင်လဒီဇင်ဘာတွင်တင်ထားရသော post များကိုစမ်းသစ်လေ့လာတဲ့အချိန်မှာအပေါ်ရန်ကြည့်တယ်ဆိုရင်ဘာမှမဟုတ်ဘူးလို့ထင်ရတယ်။နောက်ကျွန်တော်တို့သိနေတာပါသူတို့ကတော့စစ်တမ်းနဲ့ဆက်ဆံမှုမရှိလို့ထင်ရတယ်။တချို့စာမျက်နှာတွေမှာကြော်ကြားသူတွေအကြောင်း popular ရေးမှုတွေအကြောင်းဒါတွေအမျိုးစုံရေးတယ်။ဆက်ဆံမှုမရှိ say wait for I finish this one နော်ဒါဆို Facebook ကြော်လိုက်ပါလူနာလည်းလာနေတယ်ကျွန်တော်လည်းနော်အဲ့ဒါနဲ့ဟုတ်ပြီနော်အဲ့ဒါနောက်ကနံပါတ်9အဆင့်သင်းဖြည့်ဆန်ကြိုတင်ပြင်ဆင်လှုပ်ဆောင်မှုနော်ဒီမှာအစင်းသင်းဖြစ်ပေါ်ပါလေလို့လဲဆိုတော့ဒီမနဲ့တွေ့နော်ဟောဒါလည်းလွန်သွားပြီအော်ဂနိုက်ဇေးရှင်းအခုမှအော်ဂနိုက်ဇေးရှင်းနော်လူကြိုတင်ပြင်ဆင်လုပ်မှုလုပ်ငန်းစဉ်တွေဘာတွေလုပ်လဲဆိုတော့လူမျိုးတပ်ဖြတ်ကျူးလွန်မှုများကြိုတင်ပြင်ဆင်လုပ်ဆောင်ကြသည့်အမုန်းစကားများရေညာနဲ့ပတ်သက်ပြီးခွဲခြားရေညာနဲ့မကဘာမှမစင်းနဲ့ပတ်သက်ပြီးတော့ခွဲခြားဆက်မှုဖြစ်စီတော့နှိမ့်ချတော့အရေးသားများဖော်ပြထားတာအများပြည်သူကိုတွေးထုတ်ပြင်ပြောင်းစင်ရနေတတ်ထားသည့်ရေညာများသည့်မန်နိုင်ငံအကြမ်းဖက်မှုနှင့်အစ္စလမ်ဇာတ်သွင်းခြင်းမှတဆင့်နော်အစ္စလာမိုက်ဇေးရှင်းလုပ်နေတယ်နော်အဲဒီဟာဟိုအကောင်ကြီးဖက်ဒီဗျာအဲ့ဒီဖက်ဒီဂရုံးကြီးဆိုပြောတာပဲဒါတွေကဟာထက်လဲလဲပြောတာအဲဒါဒီမှာအိန္ဒိယမှာဘာဖြစ်သွားပြီနော်အိန္ဒိယဖြစ်တာဟိုဟာတွေကမွတ်စလင်တွေလို့မဟုတ်ဘူးဟိန္ဒူတွေကခြားတာနော်အဲဒါကြတော့တခါဒီဟိုအင်ဒိုနီးရှားတို့မလေးရှားတို့အဲထိုင်းလန်းတို့ဘလို့ဖြစ်တယ်ဘာညာမဆိုင်တာတွေမဟုတ်တာတွေအလိမ့်နေနဲ့ရေးတာသူပြောတာသူကနေပဲထက်လက်ထက်လက်တန်တဲ့လူတွေကလည်းထက်လက်လက်ဓာကြီးကိုပဲတန်ရောင်လိုက်နေတယ်ပက်တင်တန်နေတာနော်ရိုဟင်ဂျာတွေကအစ္စလာမိုက်ဇေးရှင်း
နော်အဲတာဖောင်းလုံးမန်အစ္စလမ်ဘာညာပေါ့လူမျိုးရေးတန်ရှင်းမှုကိုရင်းကြတွေကကလေးအဆက်တာမွေးဖွားခြင်းဖြင့်ရှင်းချောင်းနေကြအောင်ရင်းကြလူမျိုးစုပေါ့ကြံဖြစ်ရန်ဒါဟုတ်ပြီအဲ့ဒါအဲ့ဒီအကြောင်းကိုရေးထားတာနော်အပြစ်မရှိပဲနဲ့မရှိတော့ဖြစ်သွားပြီမတရားနှိမ့်ဆက်ညင်ပန်းခြင်းဟုတ်ပြီနော်အမြန်လေးပြောလဲရတော့မယ်လေဒီလေဟုတ်တယ်လူမျိုးစုမှုဘာသာရေးကြောင့်ပြစ်မှတ်ခံလိုက်သူများယွာများရက်ကွက်များကိုအပြစ်မှတ်ခံဒီမှာမွတ်စလင်တွေပေါ့ရိုဟင်ဂျာတွေပေါ့နော်စီစစ်ရှာဖွေဖော်ထုတ်ပြီးတုတ်တင်ရန်ပြုရတုတ်တင်ရန်အပြုတ်တင်တုတ်တင်ရန်ပြုရန်စည်ရင်းများကိုရွေးစက်ထားပြီးရိုဟင်ဂျာများနဲ့မိတ္တာမွတ်စလင်တို့ကိုအမှုဖွင့်ကြေကျုပ်ယွာများရက်ကွက်များဖြင့်ခွဲခြားလောင်ချုပ်ထားခံရပြီးငတ်မှုပြီးပြီးစိုးရွားများကိုမကြခဏတင်းယူလေးရှိပြီးတော်ဝိုက်ပြည်နေတဲ့ကဲပြီးပါသူထွက်ပြေးစီရန်ဖန်တီးပေးသည့်အီမန်လူမျိုးတပ်ဖြတ်မှုတွေစတင်နေရပြီးအဲ့လိုနိုင်ငံခြားထွက်ပြေးအောင်လုပ်နေရလဲနော်အေရလည်းခေါ်သွားတယ်ခေါ်သွားပြီးတော့ကန်းဆန်လာနီးတဲ့ဟာနဲ့ပိုးထွက်ပြေးဖို့ပါတဲ့လုပ်ပေးတယ်ဆိုတော့အဲ့ဒါတွေကသတင်းတွေထွက်လာတယ်နော်ဟုတ်ပြီနော်တုတ်တင်ရှင်းလင်းတပ်ဖြတ်ခြင်းအမုံပြည့်နေတဲ့အဖွဲ့စေအုစုဒလန်မဘသဝင်အကျံဖက်ဘုံကြီးနဲ့အရောက်ဝများပြူစောတိအောင်တောင်းရဲ့တောင်းသာကျံဖက်တမတော်စင်မှုရန်ဟောင်းစတဲ့အဖွဲ့တွေဟာစည်ရင်ပြုထားတဲ့လူတွေကိုတမင်တကြစစ်ကြအကျံဖက်လုံးစုံတပ်ဖြန့်ပြုခဲ့ကြသည်လူမျိုးတပ်ဖြန့်ပြီးတော့လူသိန်းသားများစွာအသက်များပေါ်မှာဖြစ်စည်းခြင်းသို့မဟုတ်ပြောင်းလဲခြင်းခံခဲ့ရသည်နော်ဒါကြော်လဲရတော့မှကျွန်တော်အများကြီးပဲညှင်းဆိုခြင်းဒါပဲလောက်ဆုံးတော့နော်စစ်တပ်ကလည်းညင်းတာပဲဒေါ်စုကလည်းတွန်းညင်းတာကိုတွန်းညင်းပေးတာပဲအဲ့ဒါကနံပါတ်30လောက်တာနော်အခုလည်းခင်ဗျားတို့ညင်းနေကြတာပဲနော်အေကဘုဇုံချွမြတ်နေကလည်းညင်းနေတာပဲခင်ဗျားတို့ကညင်းတာညင်းတာညင်းလိုက်လို့ဟုတ်သွားမယ်မှန်တယ်အဲ့ဒါနံပါတ်30ဆိုထပ်ပြီးခင်ဗျားပြောတဲ့ဟာကိုရေးလိုက်တာခင်ဗျားတို့လောက်ရတည်ကိုနံပါတ်30နဲ့နော်ဒါစီးတက်လိုက်တာဟမ်နော်ခင်ဗျားတို့ပြလူမျိုးတပ်ဖြတ်မှုကျွလွန်နေတယ်ဒါမှမဟုတ်သူတို့ရဲ့နောက်ပိုင်းမျိုးဆက်တွေကဘာရာဇဝင်မှုကမရှိပါဘူးလို့ဆိုညင်းကြတယ်နော်ဟိုကတော့မှအဲ့ဒီတီတီကူကတော့မှ200လေးပဲဟာဘာဖြစ်လဲအများကြီးကြံနေတာပဲဆိုမှအဲ့လိုမျိုးနော်ဟုတ်ပြီနော်အဲ့ဒါတလောက်ဆိုရင်တော်ပါပြီဗျလူနာရဲ့လာပြီကျွန်တော်လည်းဒါရရတော့မယ်ဒီနေ့တော့